နိုင်မဲစတိုရီကိုအပင်းအားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာပရိသတ်တွေခုနားဆင်ရမယ့်ဇာလန်လေးကတော့စာရေးသူဖូចော့ရေးသားထားတဲ့တေးသွားဗန်တို့၏အနော်ခီဇတိန်မိုင်းကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဇာလန်လေးမစားတင်ခင်တော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားပရိသတ်ဇာလန်လေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတင်တိုင်းမှာတရှိရဖို့အတွက်လေးဒီနောက်အနုတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဒိုဘိခန္နာကက်ကြီးစိုက်နေတဲ့တို့အတွက်ကတော့ အစာကြီးစာမူကြီးကရွာချလာခဲ့ပါရင်အစာကတော့သူတို့တွေကငတ်ပြတ်ပြီးတရားတော်မဲ့ဘေးကိုမြင်တာကြောင့်ပင်လယ်ဆောက်ရင်ငယ်မိုင်းကြီးကမာပြီလို့ထင်လိုက်ကြပါတယ်သူတို့ရဲ့ဘုံဘုံမှာတော့ငားတွေငားတွေညကြီးမင်းကြီးဖြစ်တာကြောင့်အလုံးကလန့်ပြန့်သွားပါတယ်ဒါပေမဲ့ဒေါ်လာစုံငားရဲ့ဈာမတော့ဓာရောက်နေမှာဖွေဖေးလုံးမြဘုံဘုံကိုခုံတဲ့လာကြတဲ့ငားတွေကိုဘယ်လုံးမှမဖမ်းမကောက်ဘဲမနေနိုင်ကြဘဲတောင်နဲ့တောင်ရှိတဲ့ငားတွေကိုအလူရဲ့လိုက်ပြီးတော့ကောက်ကြပါတယ် ကောင်းရင်ဖိုင်းရင်လည်းအစိမ့်လိုက်လေကိုက်ပြီးစားကြပါရင်တို့တို့လေးယောက်လည်းမင်းနေ့ပိုင်းတွင်းမှပဲငါးကောင်တစ်စိစိတော့ကိုသူတို့ရှားလိုက်ကြပါရင်ရသမျှငါး၄ကိုတော့ချက်ချင်းပဲမတည်မရှင်တိုင်ကြီးရဲကိုပြစ်ချက်ထားလိုက်ပါရင်တို့တို့မဖမ်းမိမကောက်မိလို့ဖော်ဖော်ကနေလုဆင်းပြေးသွားတဲ့ငါး၄ကတကောင်နဲ့တကောင်ခုံမြန်ကျော်လာပြီးပင်လယ်ပြင်ထဲမှစောက်တရမရထွက်ပြေးသွားတာကိုတော့ဓာတ်ရောင်နဲ့မှမြင်နေရပါရင်အဲဒီချိန်မှာပဲသူတို့ရဲ့အကြောက်ောင်းကြီးက တိုင်းလုံးကြီးတွေနဲ့ချက်ချင်းပဲရင်းတို့လှောက်ခါသွားပါရင်မူမယွာလေမတိုက်ပဲဖောင်ကဘလို့ဖြစ်တာလဲဆိုပြီးပဝင်းညင်ကိုအထိတ်တလန့်နဲ့ကြိလိုက်တော့ဖောင်ရဲ့ဘေးတစ်ဖက်ကနေရေပန်းတစ်ဖွဲဖွဲနဲ့ပေါ်လာတဲ့သူးတော်ကြီးတစ်ကူကလူရည်ရတ်ထအောင်မြင်းပါရင်ဝီဘီတုံကတော့မဲမဲရှိရှိသာမြင်ရပြီးဘာမှမသိအနားကိုရောက်မှပဲဧယာမငါးကြီးတခံရဲ့ကြော်စုရုံမန်သူ့တို့သိပါရင်သူ့တို့အားလုံးလည်းပင်လယ်ပြင်ရဲ့အထွေကြောင့်ရချက်ချင်းပဲဖောင်ရဲ့အလယ်မှာပြေးခဲ့ပြီးတော့ အဲ့ဒီအချိန်ဖောင်ချမ်းပြင်စားရာတွေကိုမိမိရရဖတ်တွေထားလိုက်ပါရင်ငမဲနေဆိုရင်တော့အဆွေနဲ့လှမ်းပြီးမကုန်းမိအောင်ဒိတ်ကြောက်ကြီးတွေဆိုရင်လေအမီးဖျားမရှိတဲ့ဆူနဲ့လှမ်းပြီးပြစ်တက်တာကြောင့်အကာအွယ်ယူထားပါရင်ငါကြီးကသူ့တို့နာကိုရောက်လာပြီးသူတို့ရဲ့ဖောင်ကလိုင်လုံကြီးတွေရဲ့ပုံမှာဒုတိယနေရာလောက်မြင့်တက်သွားပါရင်ဘွမ်းကောင်းလုံးနဲ့တင်းမိုးတွေဆိုတော့မှောက်တောင်မှောက်သွားနိုင်ပါရင်ငါကြီးကတော့သူရဲ့ဖောင်သားမှာလုံးဝယနာခြင်းမပြုတ်ပဲစစောက သူရရဲ့ဖ e, ောင်ထဲဝင်တိုးထားတဲ့ငါုပ်ကြီးရဲ့နောက်ကိုပဲခြေပြင်းဖူးပီးထားတဲ့အထိပြေးလိုက်သွားပါရင်သူတို့ကတော့ခြေပြင်းဘဘငါကြီးရဲ့ကြော်ရူဆူဆောင်ကြီးကိုအဝေးကိုလျှောက်သွားတဲ့အထိငေးကြည့်နေကြပါရင်နောက်ထပ်တရနေရစားတော့ငါကြီးနေငှချောက်တွေရှိနေပြီမေဖောင်မီးကခြေပြင်းကိုတော့အလိမ်မပီးသေးပါဘူးဒိတ်တစ်လုံးငါးတက်ကောင်ပစုံတထုတ်ကိုရဖို့အတွက်ပဲစိတ်စောနေကြပါရင်ပင်လယ်ထဲမှာမျောနေတာရပောင်300ကျော်ပြီဖြစ်တာကြောင့်တင်မောင်းတဲ့တောင်ကန်းကောလေအိမ်မက်တောင်မမြင်ရတော့ပါဘူး စင်းကြည့်နေတဲ့ပင်လေကြီးအောင်ကတိတိတသာပြောင်းလဲလာပြီးထုံးရည်ကြီးကိုဖြောထားသလိုနောက်ပြပြရေကြောတွေကိုရောက်လာပါရင်အစာကတော့သတိမပြုံးမိပဲနောက်ထည့်အကြောင်မှဖောင်မေးကိုကတ်ပြီးလိုက်လာတဲ့ခရုတွေကိုအတွဲလက်ပြုတ်လိုက်ကျက်နေတာသူတို့တွေးလိုက်ပါရင်ဒီနောက်မှာတော့ငါးထက်ကိုခြိုးတဲ့ဂျင်းကောင်းတွေကိုအခုံးခွာပြီးသူတို့တွေကမိခင်စားကြပါရင်မြမြအစားရင်ဝန်းတော့တတ်တာကြောင့်ပြုတ်ပြီးတော့မစားရဲပဲခြေချိုပောင်းနေထားတဲ့မိဖို့နှဖို့ပပတ်လေမှတည်တန်နဲ့တစို့ထိုးပြီးတော့ กินပြီးတော့စားကြပါတယ်။ဖောင်ရအောင်မှာဝလုံးနဲ့ကက်ပြီးရှင်းတဲ့နေကြတဲ့ဂျင်းောင်တွေကနောက်ထပ်တလားနှစ်လာစားလို့မကုန်နိုင်လောက်အောင်များတယ်လို့ထင်ရပါတယ်။ယောက်ရှိကတော့ကြာရှိခအောင်ထူခွေအသားနှုတ်ပြီးတော့ဖောင်မောင်မှာလန်းနှမ်းလို့ပြောပါတယ်။အေးကောင်းနေကြွာ။ငါတို့ကဖောင်မောင်မှာနောက်ထပ်ဗနီရနေရမဲဆိုတာမသိဘူးကြွာ။ကျူပြီးတော့လှောက်ထားမှာမင်း။အဲဒီနေနဲ့ငချောက်တွေကိုဖုတ်စားလိုက်ဂျင်းောင်တွေကိုကင်းစားလိုက်တဲ့လောင်းစားပြည့်တနာကိုလဲတစ်ခါတွေ့ရပြန်ပါတယ်။ 24နာရင်မိမပြက်အောင်တောက်ရည်ရရှိရေးအတွက်ပေါင်းနေနေရပြီးမျိုးပေါင်းက9လမ်းစဉ်8စဉ်တော့ကလည်းမိဖို့ဆောင်တော့ကတရွေ့ရွေ့နဲ့ကုံသားပြက်မှ යි ဒီခါမှာတော့24000ရှီတဲ့မျိုးပေါင်းရဲ့နောက်ပိုင်းတခန်းကိုဖြစ်ရပြန်မှ යි ပင်လယ်ပြင်ရဲ့ရေယောင်ကတော့3ရက်တခါ4ရက်တခါအယောင်ပြောင်းနေပြီးမမဲရရဆွန်းတော့ဂျင်းစားပြီးကက်ခဲ့တဲ့ကုံငယ်တဲ့အဘက်ကနေအခုရက်တက်တဲ့ဘက်နှစ်ဘက်ကြားတဲ့အထိရေရဲ့ယောင်ကအတုံးလေးမျိုးပြောင်းသွားပြီးတော့အဖြူအစိမ်းအမဲအကြီအနောက်နဲ့ မတိမတာအဖြူရောတဲ့ကြီးတွေကိုသူတို့ကြားပေါက်ကတခုပ်ပြီးတခုပ်ကျော်လွန်နေခဲ့ပြီမြေတိအရင်မြေတိဒေတာကိုဥတီရွေလျားနေတယ်ဆိုတော့ဘယ်သူမှမကန့်မန်းနိုင်ပါဘူးဦးလေးเจရီနက်ခက်တွေကြည့်ပြီးတော့ဘေနေရဘေဒိတာရောက်နေတယ်ဆိုတော့အတက်ပြောနိုင်နေဆိုကဲပြောစမ်းပါအောင်မြားအခုဘေနိုင်ငံရဲ့အရေးပိုင်းနေတဲ့ထဲမှာကျွန်တော်တို့ပေါုံရှောင်းနေပြီလဲဆိုတော့အေးကွเจနက်ခက်တွေအပြပြောရမယ်ဆိုတော့ဂျမမဲနိုင်ငံတွေကိုချီတက်လမ်းဝင်နေပြီခွေးကောင်းရဲ့ ပင်လယ်ပြင်မှာရေပောင်များစွာကြားလာတော့ယူရီရဲ့ခြေတွေကခေါင်းချောင်းချာဖြစ်လာပြီးညာကဘသူကဘလိုအိမ်မက်မြင်မက်တယ်ပြောပြီးတော့နောက်တစ်ယောက်ကလည်းညာကသူမြင်မက်တဲ့အိမ်မက်အကြောင်းကိုပြောပြပါတယ်ဒီခါမှာဝိုင်းစုပြီးအိမ်မက်အကြောင်းပြောကြတဲ့အတိတ်တွေကလည်းခြေချာလာခဲ့ပါတယ်အများဆုံးသူတို့မြင်မက်ကြတဲ့ညာရဲ့အိမ်မက်တွေကတော့အရင်ကသူတို့ငုံ့မော်မှာသွာလာလှုပ်ရှားခဲ့ကြတဲ့အကြောင်းလေးပါသူတို့ကအရင်ကငုံ့မော်မှာသွာလာလှုပ်ရှားခဲ့တာတွေကို အခုပြင်လည်ပြင်းနှဲမှာတနည်းလုံတစ်ချိန်လုံးတွေးနေကြပြီးအိခါနေနုကဆာအတွေးတွေကဂုံးမော်အကြောင်းကြီးပဲဖြစ်နေခဲ့ပါယတနည်းညမှာတော့တကောင်းကြောင်မှာជីဟန်ကကန်းချီကိုလှမ်းမြင်နေရပြီလို့အားလုံးကိုအထိတ်တလန့်နဲ့နှိုးပြီးတော့ပြောပါတယ်အားလုံးလည်းဝန္တာအာရ်နဲ့ချက်ချင်းပဲပြေးထားကြပါတယ်ជីဟန်ပြောတဲ့ဘက်ကိုအားလုံးကကြည့်လိုက်တော့တကြံပရဲ့အောင်းမှာတော်တန်းလို့လိုတောင်းကုံးလို့လိုအရေးတန်းတခုကိုမြင်ရပါတယ်အားလုံးလည်းဝန္တာအာရ်ဖြစ်သွားပြီးတော့ ကဲငုံမြင်နေရပြီသူတို့ကန်းကိုရောက်တော့မယ်ခင်ဗျားတို့ကြောင့်မပြောဘူးလားဗျာကျုပ်ရဲ့အိမ်ကကောင်းနေတာ၃ညရှိပြီဗျကန်းကိုရောက်တော့မယ်ရခိုင်နဲ့တနေသားရီကန်းကြီးတခုခုပဲဗျာဦးကျော်ဝင်းရဲ့စကားကြောင့်ကြည်ရန်ရဲ့မြရှိတို့ရဲ့မျက်နှာတွေကရုတ်တရက်ဝင်းချိန်သွားပါရင်မျိုးစီအဝင်းမုံနေတဲ့ဦးကျော်စံကအားလုံးမြင်နေရတဲ့ဆိုတော့ကြည်ရန်ရဲ့ကန်းကိုအခုထိလဝါကမျက်မှောင်ကျုပ်ပြီးကြည့်နေပါရင်ဒီခါမှာဦးကျော်စံက ဘာမပြောညာမပြောနဲ့အစ်စင်လေးကိုပြန်ပြီးတော့ဝင်သွားပါလေခမ ्या ကတော့ခွားလို့ပြန်ပြီဗျာဘာလဲဗျာကန်းကုန်မလိုက်တော့ပဲရေထဲမှာတေးကြံခဲ့မလို့လားတေးရင်လေတေးတော့ဗျာဟွန်းဘေးကောင်လေးမင်းနာကဲမန်းတောင်မဲမတိတေးမဲကောင်ငါကယောက်ျားမကောင်းတာလို့ထင်နေတာမင်းတို့အားလုံးကအကဲနေပဲကွာမူသားတို့မန်တောင်ကဲမန်းခွဲချပြီးတော့မမြင်တော့ဘူးဦးကျော်စံပြောတော့မှပဲကြည်ရန်ပြားတဲ့ဂန်းကြီးကတောင်ကုန်းလေးကိုတေးချခြင်းမိပါလေ တောင်ငုံတောင်တန်းလိုထင်းရတဲ့မိုးကဆောင်ိုင်းနာကမူသားတိန်နဲးကခနာကြာမှာပဲတဏ္ဍာရုပ်ရှင်ပြောင်းပြီးတော့မြင့်တဲ့လာခဲ့ပါရင်ဒီခါမှာတော့ဒါဆုံးကျရဲ့လာချမ်းကိုတော့ခေါ်အောင်တော်ခဲ့ပါရင်မူသားတိန်နဲးကိုတောင်ကန်းထင်ပြီးတော့ဝမ်းသာအာရဖြစ်ခဲ့တဲ့လူသုံးယောက်လေဒီခါမှပဲဝန်းနေပလက်ဖြစ်လို့တမဗျိုင်းတို့ခြလိုက်မိပါရင်အဲဒီလူတွေနောက်ထပ်နှစ်ယောက်အကြမှာတော့မြှရှိကကန်းကိုမြင်ရပြီးတော့အခိုင်မာထပြီးတော့ဩပြံပါရင်ဒီတစ်ခါတော့ဟုတ်ကိုဟုတ်ရမယ်ပြ ကျွန်တော်ကြည့်နေတာကြာပြီဘလုံးမမမဟုတ်သေးကြရဦးလေးခမကြီးတန်းတစ်ပင်အပြားလေးကိုတော့မြင်နေရပြီဗျ။မြရွှေရဲ့ဇကားကြောင့်အားလုံးကလှုပ်လှုပ်ရှားရှားဖြစ်သွားပြီးဆောင်းမနှက်ခင်ဖြစ်ပေမဲ့ပင်လယ်ပင်မှာနေမရှိတဲ့နေရောင်ကြီးကလည်းပေါမပေါ်မတောက်ပါနေတာကြောင့်မြရွှေရဲ့ဇကားကဖြစ်နေတယ်လို့ဦးကျော်စံကတွတ်ပါတယ်။မင်းတို့မျက်ကန်းတွေဒီဒီခါတေးချအစ်တန်းမြရွှေရဲ့ဇကားအေကန်မှန်းနိုင်နေကွ။ဒီနေ့ကဥပုံနစ်ပြတူလားဆိုရှိရဲ့ဒီနေ့ကနေနေဆိုတော့အမှန်ကမှန်ရမယ်။ အိုးရှိခန္ဓာမှန်းစကားတဲ့တနင်းငွေချိန်စင်းနေတယ်ကွာထိုင်ရာကမှ့ချပဲဗေဒင်ကိန်းခန့်နဲ့ဟော်ကင်းထုတ်နေတဲ့ဦးကျော်စံရဲ့စကားတွေကိုအလုံးကထောက်ခံကြပါ යි ဝမ်နာလိုက်တာကတော့စူဖရာမရှိပဲဦးဆုံးတောင်ကန်းကိုမြင်ရတဲ့မြャွှေကိုဝိုင်းပြီးတော့မြှောက်ပြီးပုံပေါ်မှာကကုံအော်ဟစ်ပြကြပါ යි အဲဒီခါမှာဂျီဟန်ကဦးလေးရဲ့ဗေဒင်အခုလောက်မှမဲကျွန်တော်သိရတယ်ဗျာဝမ်ဝမ်နာလိုက်တာအေးကွာမြャွှေပြောတဲ့ကငါကချက်ချင်းတွက်လိုက်ပြီ အခုတင်းငင်ရွေထိတ်စီတဲ့အပြင်မြရဆိုတဲ့ကြာစာပိရိနေတင်းငင်ရွေကအောင်ပလဲဖြစ်တယ်လေရွှေရီဆိုတဲ့အစုံစလုံးကလည်းပုတပူးဓမ္မတော်ကပြားထားတယ်လမ်းတန်တလဲမဲကွာတင်းငင်ရွေ ਨੇ စက်ညင်ပဲပဲတို့ရေထဲမှာ49ရဲ့မျောနေတဲ့လူတွေအတွက်ကဲန်ဆိုတာစက်ညင်ပဲပဲကွာဘလူလုံးမမှန်ပဲနေတော့မလဲကွာကဲတိတ်ပြန်စရာကြီးမင်းရဲ့အင်္ဂလိပ်ရက်ကဒီနေ့ဘာနေလဲကွာကျွန်တော်မမှန်းမပြီးတော့ဘူးဦးလေးရောက်တဲ့တန ారి လောက်အကြာမှတော့ ဆက်လီရွက်လေးတွေကိုလည်းတမ်းပြီးတော့မြင်လာရပါတယ်။တုံကြီးအင်ကြီးတွေကိုအလံတူရမ်းပြပြီးတော့တအားအောင်ဟဲ့ပြီးမြင်နေမြဆက်လီရွက်လေးတွေကိုအကူကြီးတောင်းကြပါတယ်။ဒါပေမဲ့ဆက်လီရွက်လေးတွေကအရင်ရက်တွေကတွေ့ကြရတဲ့ပင်လေကူးတင်းမောတွေလိုဝယ်သူတို့ဖောင်နာကိုတစဉ်တလီမှာကပ်မလာကြပါဘူး။သူတို့ရဲ့လမ်းကြောင်းအတိုင်းပဲသွားလာနေကြပါတယ်။အဲ့ဟာတင်းနေတာ ਈ ခံယူတန်တနည်းရရဖြစ်ရမဲกว่า။ ਈ ဟုတ်နေกว่าဆက်လီတွေဒီလောက်ပုန်းနေတာထောက်ရင်တော့ရေးတို့ဘိတ်တို့တဝဲတို့ဖြစ်ရမယ်။ မြင်ရတဲ့ကံကြီးကိုမခံမနိုင်ပဲနေမိုးဆောင်ကြီးလောက်မှာတော့ဆက်တဲထားတဲ့ပိုက်လေးတစင်းကအနည်းငယ်ဆုံးတွေးမိကြပြီးအလံပြပြီးတော့အော်ဟစ်ခွန်းကြီးတောင်းလိုက်ပါရင်ပိုက်လေးကလည်းသူတို့ဖောင်မဲကိုတတဲမဲမဲခုံမောင်းလာခဲ့ပါတယ်အနားမှာဆက်တဲ့ရိုက်လိုက်ပြီးသူတို့ကလည်းရွက်လေးကိုရုပ်လိုက်ပါရင်ခေပေါ်မှာပါလာတဲ့ကလာမဲရှိယောက်ကသူတို့ကိုပြူတူပြတဲ့နဲ့ငုံမီတော်ကြီးကြပါရင်သူတို့ပြောတာတွေကိုတော့ကလာတွေကနားမလဲကလာတွေပြောတာကိုလည်းသူတို့ကလုံးဝနားမလဲပါဘူး ရှင်းတန်းကိုယ်တန်းတင်မှုတဲ့ကြီးဟင်းကအင်္ဂလိပ်လိုပြောပြီးကလာပိုက်သမားတွေကလုံအောင်နားမလည်ကြပါဘူးနောက်ဆုံးမှတော့သူတို့လည်းဒူသားတိုင်းနားလေတဲ့ခြေအရက်ဟန်နဲ့ပြောပြလိုက်ပါလေဝမ်မိုက်ကိုပုတ်ပြပြီးပင်လယ်ပြင်ကိုလည်းလက်ညှိုးထိုးပြပါတယ်ပင်လယ်ပြင်မှာဖော်ပြပြီးတော့ရက်ပေါင်း50လောက်ရက်ပေါင်း50ကြော်လောက်ကြာပြီးဆိုတာလေလက်ဘူးလက်ချိုးတွေ့ပြတော့ကလာတွေကနားလေသွားပါရင်သူတို့မှပါလာတဲ့အစာကြီးသားတွေကိုဘာလီပုံးတစ်ခုတည်းကိုရောထည့်ပြီးတော့ပုံပေါကိုလှမ်းမေးပါတယ် ပလတ်ဂျီရေပုံးတလုံးကိုလည်းနောက်တဲ့ဂျုံနဲ့ခြာပေးပါဗါတယ်။ဒါနဲ့သူတို့ကအစာရေစာကိုဂယူမဆိုင်နိုင်မဲသူတို့ကိုကဲပါဆက်လီနဲ့လိုက်ပြစေလို့ခြေရန်လက်ဟန်နဲ့ပြောပါဗါတယ်။ကလာတွေကလည်းခြေရန်လက်ဟန်နဲ့သူတို့ကမခုံနိုင်ခေါ်တော်လို့မဖြစ်ဘူးလို့လက်ကပြပါဗါတယ်။ဒါပေမဲ့သူတို့ကခိုးချင်းစားတဲ့အချိန်ခေါ်တော်ချင်းနေတဲ့အချိန်ဒါပေမဲ့ခေါ်တော်ရင်တော့သူတို့လက်ထိတ်အခက်ခံရပြီးထောင်ကျခံနေရတဲ့အချိန်မြို့နဲ့ဂျွာနဲ့နီးနေပြီးတော့ဆက်တော်ကြပါဆိုပြီးခြေရန်လက်ဟန်နဲ့ပြောပြပါဗါတယ်။ ဒါနဲ့သူတို့လေကလားတွေလက်ညှိုးထိုးပြခဲ့တဲ့ဘက်ကိုစူးစမ်းပြီးတော့ဖောင်ကိုရွလင်းလိုက်ပါရင်ကန်းကြီးဘက်မှာတော့အင်ကြီးတိုက်တာအဆောက်အုံကြီးကိုလေလှမ်းမြော့ကြည့်ကြပါလေသင်နေရှားရှားမြင်နေရပြီဖြစ်ပေမဲ့အဆောက်အုံကြီးကိုတော့လုံးဝမမြင်ရပါဘူးအဲဒီလိုနဲ့မူးချိုးစားမောင်းရင်မပြုတ်တပြုတ်မှတော့နောက်ထပ်ပိုက်လေအတိတ်တဆင်းနဲ့အကြီးကတွေးပြန်ပါလေလက်ဦးနေတိုင်းပဲ CIA လက်အာနဲ့ပြောပြပြီးတော့အကူကြီးတောင်းပြပါရင်ကလားတွေကတော့ပထမတွေ့ရတဲ့ကလားတွေလိုပဲလက်ကပြပြပါတယ် ထမင်းတွေဟင်းတွေနဲ့ဘီလီစိလေးတွေမြစ်ချစ်တွေကိုဂီူနာထားစွာနဲ့ပီကန်ကြပါရင်ထက်မှန်ပြီးတောင်းပန်ပြောကြပေမဲ့မခေါ်နိုင်ဘူးလို့ပဲအတွင်တွင်ညင်းနေကြပါရင်အဲဒီလိုနဲ့ဒုတိယကလာပိုက်လီကပေးထားခဲ့တဲ့ထမင်းဟင်းတွေကိုညနေစာဖြစ်ဒုတိယအောင်ညဝေစားလိုက်ပြီးဒီကလည်းတင်းနေတာကြောင့်ရွှေကြိုးရွတ်တိုင်းတွေကိုပြင်ဆင်ပြီးတော့ဆက်ပြီးရွှလွှင်ခဲ့ပါတယ်ကလာတွေပေးထားခဲ့တဲ့ဘီလီစိလေးကိုစီနဲ့ကန်းကြီးဘက်ကိုစိလေးဖောင်းရင်ငင်းမျောလို့နေခဲ့ပါ ညနေတဲ့တကောင်ကြော်တော့လာတော့ညွန်မှန်းထားတဲ့အတိုင်းပဲသူတို့ကြားပေါက်ကပင်လယ်ကမ်းဆက်တနေရကိုဆိုက်ခဲ့တော့ရပါလေ။ဒူတူလေးပါနဲ့အင်ဂျီယာကြီးအသောအောင်တွေကိုတော့လုံးဝမမြင်ရပါဘူး။ညာကြီးမင်းကြီးတို့မြို့ရွာကိုသွားပြီးတော့ရှားလုံးမဖြစ်သေးပါဘူး။ကလားပြည်လိုထင်ရပေမဲ့အိန္ဒိယလားတိတိလင်္ကာလားပါကစ္စတန်လားဘင်္ဂလားတေ့တာလဲခွဲခြားမသိနိုင်သေးပါဘူး။ဦးကျော်စံပြောသလိုတကောတမြအထင်ပြီးတော့တနက်နဲ့လှမ်းမြင်ရင်လေပင်လယ်ပြင်မှာမတီးခဲ့တဲ့သူတို့ရဲ့အတက်တွေက ကုန်းမော်ရောင်မီနဲ့ပိုင်းတွင်မှာပဲအသက်ထွက်သွားမှလည်းဆိုးရပါတယ်။ကဲ။ယေရနာသုံးပါမိဘဆရာရဲ့ဂုံကျေးစုကြောင့်မအားတို့တည်လန်းကားတော့လွတ်လာခဲ့ပြီ။ဒီညတော့ဒုအသက်ခင်ဂျေဇူးရှင်ဖော်ပေါ်မှာပဲအိတ်ကြောင့်မဲကွာ။ဖခင်တရားတန်ကဆရာမိဘရဲ့ဂုံကျေးစုကိုအောင်ယုံပြအောင်မဲ့ပြီးတော့အိတ်ကြောင့်။ဒို့မိုးလင်းမှပဲဒီပင်လေကန်းကျေးရဲ့အနီးနားမှာရွာရှိမရှိသွားပြီးတော့ရှာကြတာပေါ့။နောက်နေ့မှာတော့ငါခွေတာတယောက်တစ်လက်နဲ့ဦးချိုဆန်ရဲ့အများရှိတို့က ညွာရှာဖို့တဲ့မဝင့်မယင်းနဲ့ပင်လယ်ကိုကြောက်ခိုင်းလို့ထွက်လာခဲ့ပါလေ။ပဝင်းချင်းဖင်ချောင်ကိုကြည်ရင်လျှောက်လာပြီးဒဲတောင်ငါးအစပင်လယ်ကဝီးပင်တော်ထဲမှာကန်းတဲ့လူကြီးအားနွားကြီးအားတွေကိုတွေးရပြီးဒူတူလေးပါနဲ့မုတ်ချနေနေပြီဆိုတာပြောကြရင်လည်းဝမ်းသာအားရလျှောက်လာကြပါလေ။တဏှာရုံမကြပဲချမ်းမင်းတော်နဲ့ရွာဆားကဒဲတလုံးကိုတွေးရပြီးတင်းသားမှတော့တမာပင်ကြီးတွေကအုတ်ဆိုင်နေပိုင်။ချမ်းရည်ကြီးတော်ဒီပလီကတ်လုံးကြီးအနွမ်းဝှစ်ထားတဲ့ကလာကြီးတစ်ယောက်က သူတို့ကိုယက်ကြည့်နေပြီးသူတို့ကချီရန်လက်ဟန်နဲ့ပြော်ပြပါရင်ကလားကြီးကသဘောပေါက်သွားပြီးသူ့ရဲ့အမူအရာကအလွန်အံ့ဩသွားပုံရပါတယ်။ကလားကြီးကသူတို့နှစ်ယောက်ကိုညှော်တဲ့ခေါ်သွားပြီးမိုးစိမ်ွေထုလက်ပြင်းနဲ့ကလားကြီးတယောက်ထိုင်နေတဲ့အင်ကြီးတိုင်ရဲ့ဝင်ရင်းကိုထမ်းရီကလားကဝင်သွားပါရင်သူတို့နှစ်ယောက်ကိုတော့အင်ချန်ဝါကလှဲလန်းမောင်းမှာခဏနေုန်းဆိုတဲ့သဘောနဲ့တက်ပြားထားခဲ့ပြီးအင်ကြီးရဲ့ချက်မောင်းမှာမတည့်ရက်နေတဲ့သူတို့နှစ်ယောက်ကိုတော့ကလေးရွေနေမိန်းမတွေကဝိုင်းကြီးကြပြီး သူတို့ရဲ့စကားနဲ့ဝေဖန်ပြောဆိုနေကြပါရင်ခဏနေတော့ကလမားတယောက်အိမ်မေါ်ကဆင်းလာပြီးဒင်းငင်းတယောက်တစ်ခွက်လာပေးပါရင်တကယ်တော့ပင်လယ်ထဲမှာသားစင်၅စင်စားပြီးပြစ်တလုံးနေခဲ့ကြတဲ့သူတို့ရဲ့ကိုဘော်ကအနမ်းသက်ကိုမခံနိုင်ကြပါဘူးအဲ့ဒီယွာသူယွာသားအိန္ဒိယမျိုးသားမျိုးသမီးတွေအားလုံးကဂျင်နူဘာသားဝင်တွေတက်တက်လွတ်စားတဲ့သူတွေဖြစ်တော့ကိုနောက်မှပဲသိခဲ့ပါ යි သူတို့ကတန်ငါယွာတန်ငါတဲ့တွေမဟုတ်ပဲသားစင်၅စင်ကိုအနက်အောင်ခံနိုင်တဲ့သူတွေမဟုတ်ပါဘူး ခဏကြတော့အင်ရှင်လိုထင်ရတဲ့ကလာကြီးကဂျော်ရဲကနေထွက်သွားပြီးအဲဒီကလာကြီးထွက်သွားပြီး၁၀မိနစ်လောက်အကြာမှာတော့ကလမတ်ခက်ကြီးကြီးတယောက်ရောက်လာပြီးဘမလိုလာလာလို့ပြောပြီးတော့ခေါ်သွားပါရင်ကလမတ်ကြီးကသူ့အိမ်ထဲမှာဇလုံကြီးနဲ့ထမင်းကျွေးပြီးအသီးရွက်ကြီးဖြစ်ပေမဲ့စားလို့ကောင်းနေပါရင်ကလမတ်ကြီးကတော့အလုံးကိုစေတနာကောင်းတာကြောင့်10မိနစ်ဟင်းနေအတင်းထည့်ပေးပြီးဇကာကလည်းတဒုဒုဒုပြောနေပါရင်သူ့ရဲ့မျက်နှာကြီးရတာဝမ်းသာအာရဖြစ်နေပုံလည်းပေါ်ပါတယ် ကလမကြီးရဲ့ဇ가ထဲမှာတော့မေမြုပ်ဆိုတဲ့ဇကလုံးကိုပဲနားလဲပြီးတခြားဇ가တွေကိုတော့လုံးဝနားမလဲပါဘူး။နောက်မှတေးရတာကသူတို့ကိုထမင်းကျွေးတဲ့ကလမကြီးကကျောင်းဆရာမတယောက်ဖြစ်ပြီးငေးစင်လုံးကမေမြုပ်မှာနေဘူးတယ်လို့ပြောပါတယ်။အချိန်ကတော့နေမိုးတက်ကနေဖြစ်တာကြောင့်တကြီးကလားကိုပေါင်းရဲ့နောက်ထပ်မှာလူနှစ်ယောက်ကြံနေတဲ့အချိန်ခြည်ရန်လက်ဟန်နဲ့ပြောပြပါတယ်။ပင်လယ်ကမ်းစပ်ဖောင်ကိုယောက်တဲ့အခါမှာတော့ဥကြုံဝင်းတဲ့ခြည်ရန်တို့ကိုပေါင်းပေါမ追ရပါတယ်။ သူတို့ကလည်းရော်ရော်ကိုတွေးခဲ့ပြီးရော်သူရော်သားတွေကအဝေးမှခံပေဥကျိုဆန်တို့ထွက်သွားတဲ့ဘေဘက်ကိုလက်ညှိုးထိုးပြပြီးမောင်းလို့တယ်လို့ပြောပါတယ်။တကြီးနဲ့သူ့ရဲ့လူတချို့ကပုံမှန်ပါလာတဲ့ကြားပိုက်နဲ့အတူတန်အိုးတန်ခွက်တွေကိုစင်ရင်မှတ်ပြီးတော့ဖောင်မျောဒုက္ခတဲ့လေးယောက်ကိုလုံးဝပြည်စည်တင်ခိုင်းပေရွာကပါလာတဲ့သူတွေကိုပဲကြိုးသေးတွေပေါ်ပြည်စည်တင်ခိုင်းပြီးတော့ဂျက်စကန်တို့ခုကိုခေါ်လာကြပါတယ်။ရဲဌာနဝင်တွေမှရှိတဲ့ရီရီနာတို့ခုကိုရဲသားတယောက်ကညွန်ပြလိုက်တာကြောင့် ကြည်တော်ချိုးကြပါတယ်။ရေရှောအဝေးချုံနေကြတဲ့ကလမားတွေကသူတို့ကိုရည်ရွယ်နာအကက်မခံပဲနှခေါင်းပိတ်ပြီးတော့အဟိမောင်းထုတ်ကြပါတယ်။ရေချိုးပြီးတဲ့အခါမှာတော့ရေထဏနာဝင်းထဲမှာပဲခြမဲဟဲစုပေါင်းပြီးတော့ကြွေးကြပါတယ်။မနယ်လေနေတဲ့အခါမှာတော့ဖုံးဆက်တွင်တဲ့စကားပြောနေတဲ့ရေသာတစ်ယောက်ကခြည်ရန်လက်ဟန်နဲ့ပြောပါတယ်။အဲ့ဒီရေသာကိုခြည်ရန်နဲ့မြှောက်ရွှေကအင်္ဂလိပ်လိုပြောကြပြီးမြှောက်ရွှေနဲ့ခြည်ရန်တို့ရဲ့အင်္ဂလိပ်အသံတွဲကိုရက်တက်သားကအတိပယ်ကောက်မြောက်မယ်။ ကျက်တသားရဲ့အင်္ဂလိပ်စကားအတန်အထွတ်ကိုလည်းမြောက်ရွှေနဲ့ဂျီဟန်တို့ကနားမလဲပါဘူးဒီကောင်မာဂျီဟန်ကလူတက်ကြီးလှုပ်ပြီးတောက်ရဲဘောပင်တော်ပြီးတော့အင်္ဂလိပ်စာနဲ့ရေးပြပါတယ်ရက်တသားကရှင်းမိသွားပြီးအင်္ဂလိပ်လိုရေးပြီးတော့ပြည်နယ်မျိုးတစ်မျိုးဖြစ်တဲ့အန္နာဝါလာ TV ကိုသူတို့ကိုပို့ပြီးပုံထားပါတယ်ကြားလိုက်မယ်ဆိုတဲ့အသေးပေချားတဲ့အင်္ဂလိပ်စာကကပေါက်တီကပေါက်ချာရေးပြပါတယ်မကြခင်မှာတော့ထေရှူသားတွေတင်ထားတဲ့ကာဂျီတီစီနဲ့အတူအန္နာဝါလာ TV ရေးစကမ်းကို ခြေတက်တာတရားနဲ့တူရောက်လာခဲ့ပါရင်အဲဒီကနေတခါရဲပါလဲဆိုတဲ့မျိုးတမျိုးကရဲစကန်ကိုပို့ခဲ့ပါရင်အဲ့ဒီရဲစကန်ကိုရောက်မှတို့တို့အခုရောက်နေတဲ့နေရာကအိန္ဒိယတောင်ပိုင်းမျိုးတမျိုးဖြစ်တဲ့အကြောင်းသိရပါတယ်ဘလို့ပဲဖြစ်စေတို့ရောအသက်ရှင်နိုင်ပြီးမိမိရဲ့နိုင်ငံကိုတနည်းမဟုတ်တနည်းရောက်ရမယ်ဆိုပြီးတိတ်ကိုပြောသွားခဲ့ပါရင်ရဲပါလဲအချုပ်ခန်းထဲမှာတော့အထုပ်ပိုးကြီးကိုစီးနေဝင်လာတဲ့တို့တို့၄ယောက်ကိုတခြားအကျဥ်းကျနေတဲ့ကလာတွေကခသိသိကြီးနေကြပါမိမယ် မြမာရိုးပေါက်တဲ့၄ယောက်ကတော့ချက်ချင်းပြေးပြီးတော့ငိုယုံမင်းမြန်းကြပါရင်ဘယ်မျိုးကလည်းဘာမှမလဲဘယ်လိုဖြစ်တာလဲဗမာပြည်ပဲမဟုတ်လားနဲ့စုညာသွားပါလေကလာချုပ်သားဝေကတော့အခုချိန်นี้သူတို့ကိုခဆင်းဆင်းမြဲជីနေကြပါရင်တို့ရဲ့မိကုန်းတွေကများလာတော့ဦးကျော်ဆန်တို့လူစုလေဘယ်ကနေဘယ်လိုစဖြစ်ရမှန်းမသိပါဘူးတစ်ချောင်းလုံးမှအမြင်မကြခဲ့တဲ့ဦးကျော်ဆန်ကအခုချိန်မှာတော့မျက်ရည်မစဲနိုင်ဖြစ်သွားပါရင်တို့ကိုစီချုပ်မင်းမြန်းကြတဲ့မြမာနိုင်ငံသား၄ယောက်ကလေ သူတို့လိုပဲမုန်တိုင်းမိပြီးတော့အိန္ဒိယပြည်ထဲရောက်လာတဲ့သူတွေပါခါပြည့်ရွာကကြားပေါင်အဖွဲဖြစ်ပြီးဦးစည်းကတော့ဦးသိန်းဝင်းလက်ထောက်ကတော့ခင်သန်းနဲ့ဖောင်တာနီယောက်ကတော့သုခိန်နဲ့ဆံမြင့်တို့ပါအလုံးပေါင်းလိုက်တဲ့အခါမှာတော့ရဲပါလည်းအချုပ်ခန်းမှာမြန်မာနိုင်ငံသား10ယောက်ဖြစ်သွားပါတယ်ဦးကျော်စံတို့အဖွဲကအပြစ်ပြက်ကိုအလင်းမြန်ပြပြပြီးခမရိုးကဗျာကလားလူ गांव နဲ့တွေးလို့တော့ရသေးတယ်ကျိုးတို့ကပြန်ဒုက္ခရောက်လိုက်တာဗျာဒီလိုပြောပြီးဦးစည်းသိန်းဝင်းက သူတို့ရဲ့အဖြစ်အပျက်တွေကိုပြောပြပါရစေ။သူတို့လေးယောက်လေပင်လယ်ပြင်ထဲမှာအစာကြီးပဲအငန်းငဲ့ပြက်ပြက်ဖြစ်ခဲ့ပြီးတော့ကန်းကိုရောက်တဲ့ခါမှလေပါသမပြပစ္စည်းတွေကိုအလူခံလိုက်ရပါတယ်။အဝစ်တတဲကိုသူတို့ခုပဲကြံခဲ့ပိုင်။ပီနယ်အိတ်ကောင်၄ကိုတော့မချမ်းမဲ့လုသွားတာကြောင့်ဝစ်ဆီယာကလည်းမရှိဂုံလီအိတ်ဆုပ်လေးတွေနဲ့နေခဲ့ရတယ်လို့ပြောပါရစေ။ဘာမဘာမဆိုတော့ကလာတျောက်ရဲ့အပြင်ကအတန်းကြောင့်ခေါင်းတောင်းပြီးတော့ကြိလိုက်ပါရင်အချုပ်ခန်းရဲ့ရှေ့မှာတော့ရက်တက်တာတယောက်နဲ့တူ စပိန်နဲ့လူငယ်ကလာတယောက်ကလည်းမတက်ရက်ပြီးတွေးရပါတယ်ရက်တားကသူတို့ကိုလက်ရက်ခေါ်ပြီးအလုံးကအချုပ်ခန်းရဲ့ရှေ့တံခါးနောင်းကိုရောက်သွားပါတယ်စပိန်နဲ့လာတဲ့လူငယ်ကသူတို့ကိုစာအုပ်ထူကြီးနဲ့ဥပပေပြီးစာအုပ်ဖုံးမှာတော့တမာကျန်းဆိုတဲ့ရွှေစလုံးနဲ့မြန်မာလိုရေးထားပါရင်ရက်တားကခြေရန်လက်ဟန်နဲ့အင်္ဂလိပ်လိုပါရောပြီးတော့ပြောပါတယ်ကေဒင်ရှင်ခရစ်စတန်ဂျောင်းတော့ဟာဖုံးတော်ကြီးကြီးစန်းကြရာကမြန်မာပြည်သူပြည်သားများနှုတ်ကွန်ဆက်တာလိုက်သည် သမားပြေကဒုက္ခသည်များရောင်းနေတယ်ကိုကြား၍တမချန်းစာအုပ်ကြီးကိုလက်ဆောင်ပေးခိုင်းလိုက်ပြီးဖတ်ရှုလေးလာပါဟုဆိုပါれ။စာအုပ်လာပြီးတဲ့ကလားလူငယ်လေးကသူတို့ကိုလက်မြောင်နှုတ်ဆက်ပြီးစပိန်နဲ့ပြန်သွားပါれ။တမချန်းစာအုပ်ရဲ့ခြေကန်စာမျက်နှာမှာရောဘတ်ဒစ်စင်းနဲ့ရေးနေထားတဲ့အင်္ဂလိပ်စာတွေကိုကြီးဟန်ကအတန်ထွက်ပြီးတော့ဖတ်ပါれ။ဒီဘက်ရောက်ကြတဲ့အခါမှာတော့မိဘဆွေမျိုးတောင်းမယားတွေနဲ့အလို့ရှင်းများစီကိုစားရဲကြဆိုပြီးရေတက်တာတယောက်ကလာပြောပါれ။ သော့သာရရနဲ့ဘောပင်ကိုလဲယူလာပြိုင်ပထမတပတ်လောက်တာသူတို့ကိုအကျယ်ကျုပ်လို့ရဲထဏဝင်နေကချတော်ခင်မပြုတ်ပြိမြဲနောက်တော့တွားချင်းအသာရဲသားတွေကလိုက်ပြီးမဟန်တားတာကြောင့်လူလိုလက်လက်ပဲနေခဲ့ရပါတယ်ရဲထဏတဝင်းနေဖြစ်တဲ့ရှင်တွေကိုသူတို့ရှောက်သွားကြပြီတော့ဘယ်နေရရောက်သူတို့ကတော့ကြလားတွေကဝိုင်းနေကြပြီကလေးတွေကတော့သူတို့တွာရနောက်ကိုအထူးဆမ်းမြဲတခေါက်ခေါက်လိုက်ပါနေကြပါယနောက်တဲ့တပတ်လောက်ကြာတဲ့အခါမှာတော့ဘမလုံးမှုနေအောင်ပြောတတ်တဲ့ ကလာလူရွေတယောက်ပါလာခဲ့ပါရင်ဦးကျော်စံတို့ရဲ့အချောင်းကုန်တော့အင်္ဂလိပ်စာနဲ့ရေးပြီးအမေရိကမှာစာအုပ်ထုတ်မယ်ဂျာနယ်မဂ္ဂဇင်းစာဆောင်တွေမှာလည်းရေးမယ်ဒါကြောင့်အချောင်းစုံတူလူရွေဗမာလိုတက်တဲ့ကလာတွေကိုမထရက်မြို့မှာသွားပြီးခေါ်ရတယ်လို့ပြောပါတယ်သူတို့ဘက်ကလည်းဓားပုံကြီးကြီးခါခါရိုက်ယူပါတယ်စက်ကပြန်ကလာကရန်ကုန်မှာမွေးရန်ကုန်မှာကြီးတဲ့ကလာဖြစ်တာကြောင့်ဘေဂျီစော်ခောက်တာမကြည့်ဘူးရှုချက်တည်းပေါက်နေပြီဆိုတဲ့ခေတ်ပေါ်စကားတွေနဲ့တော့သူတို့ကိုနောက်ပြန်သွားခဲ့ပါ မီလိုက်တဲ့အကြောင်းအရတွေကိုလည်းတနေကုန်ပြီးတယောက်မကျန်ကုန်မေးပြီးတော့အဲဒီကလာမေးသမျှသူတို့ဖြစ်တဲ့များတွေကိုကျောင်းဆရာကြီးရဲ့သားကရေးမဲ့ပြီးကလာလိုမြန်မာလိုမရှင်းရင်တော့အင်္ဂလိပ်စကားနဲ့ထက်ပြီးတော့ရှင်းပြလိုက်ရဲမလည်းချုပ်စကန်းမှာတော့ဒီလာနဲ့အရက်90လောက်ကြာတဲ့အခါမှာတော့ကလာကတာမျိုးကိုယထားနဲ့လိုက်ပို့ပြီးမနေ့7နှစ်ပိုင်းကဆတ်ထွက်တဲ့ယထားကတမ်းမတညာအေးပြီးနောက်နေညနေ၄နိုင်မှပဲရောက်ခဲ့ပါရင်ဦးကျော်စံတို့ဘက်ကိုလိုက်ပို့တဲ့ကျဲတဲ့ပွင့်ရေရရှीနဲ့ရဲတဲ့သားတွေက အရှင်တို့ကကလက္ကတာမျိုးကိုတစ်ခါမှမရောက်ဖူးကြပဲမိုးချုံမှပဲကလက္ကတာရဲဌာနချုပ်ကိုရောက်ရှိခဲ့ပါ යි သူတို့ကိုလိုက်ပို့တဲ့ရဲရဲရှိနေတဲ့ရဲသားတို့ကဦးကျော်စံတို့အဖွဲ့ကိုခြေစူးတင်ကြောင်းပြောပြီးသူတို့ကိုသာလိုက်မပို့ရရင်တော့ကလက္ကတာမျိုးကိုတော်တော်နဲ့ရောက်ဖို့မှမဟုတ်ပဲဒီတောင်ရောက်ဖို့မှမဟုတ်ဘူးလို့လည်းတနေ့ကောင်းကိုခောက်ပြသွားပါရင်ရဲဌာနကဖုံးသက်ပြီးဘုံကြီးချောင်းတချောင်းကိုလိုက်ပို့ပြီးတော့အဲ့ဒီချောင်းကတော့ငောင်လေးပင်စားသည့်ဗမာဖုံးကြီးပါ ချရာတို့ကြီးရဲ့ဘွဲမိကဥကောဝိဒါလို့ပြောပါတယ်။ဖုန်းတော်ကြီးကသူလိမ့်စာရေးထားတဲ့အင်္ဂလိပ်စာပါကဗျာတခုစီကိုအမတ်ကြီးအပေးပြီးတော့ဖုန်းတော်ကြီးပေးတဲ့ကဗျာတွေကိုကြီယိုတတလက်ခံယူလိုက်ပြီးမမြင်ရတာအကြ비ဖြစ်တဲ့ဗမာဖုန်းတော်ကြီးကိုအာရပိုက်ရပဲရှ िख ိုလိုက်ပါရင်။အရင်တုန်းကလည်းမြမဒုက္ခတွေတွေကိုခေယ်ဆဲဘူးတဲ့အကြောင်းသူကြောင်းမှတိတ်ခုပြီးတော့မြမပြီးကိုပြန်တော့ကြတဲ့အကြောင်းအခုလည်းရဲစကန်ကဖုံးချက်ပြီးညုံနေကြတဲ့အကြောင်းအမင်းရှိပါရင် ဖုန်းတော်ကြီးကဖုံးဆက်တဲ့အခါမှာတော့ဒင်းယေမန်နေဂျာဦးထွန်းနေကချက်ချင်းရောက်လာပြီးသူ့ရဲ့ဇာတိကစစ်တွေမျိုးကဖြစ်ပြီးတော့တာဝန်ရရန်ကုန်ကနေအလုံပြောင်းလာခဲ့တာတလာကွဲတာရှိသေးတယ်လို့ပြောပါတယ်။နောက်တနေ့1944ခုနှစ်နေုံလားစုပ်6ရက်1982ခုနှစ်ဂျွန်လာတရရနေညနေ9:00နာရီမှာတော့သူတို့ဖောင်ပြောဒုက္ခတဲ့ရှင်းရောက်လေရန်ကုန်မိင်္ဂလာတောင်လေစိတ်ကိုယောက်လာခဲ့ပါတယ်။ကဘာရင်းမှရှိတဲ့ကေဇေးရေးစကမ်းမှသူတို့ကိုနေရာချထားပြီးပြီးတော့ ဥကြဆန်တို့အိန္ဒိယပြန်ဒုက္ခတွေတွေလိုပဲအင်ဒိုနီးရှား၊ထိုင်း၊မလေးရှား၊စင်ကာပူစတဲ့နိုင်ငံတွေကိုတင်မိုးတွေစီကိုသွားပြီးတော့ဒုက္ခရောက်နေတဲ့သူတွေကလည်း340လောက်ရှိပါရင်တက်ဆိုင်ရာကဆင်းဆင်းပြေးတာကြောင့်ဥကြဆန်တို့ရဲ့ပတ်တကြီးဦးစိန်မြားနဲ့မိဘတွေဆွေမျိုးသားမယားတွေရောက်လာခဲ့ပါတယ်။ကြီးထဲမှာတော့ပတ်တကြီးဥကြမြားနဲ့သူတွေသမီးမျိုးဝေတို့ကိုလည်းတွေ့ကြတော့ဥကြဆန်တို့အဖေကအံဩသွားပါတယ်။တကယ်ကတော့ပတ်တကြီးဥကြမြားနဲ့သူ့ရဲ့သမီးမျိုးဝေတို့က သူတို့ပိုင်တဲ့မှာရေမျောကန်တဲ့တဲ့ဖွဲကိုဒါပြီးခေါ်ကြတယ်လို့ပြောပါတယ်။ဦးစိတ်များနဲ့ဦးကျော်များတို့ကပိုက်တဲ့ကြီးချင်းအတီမိတ်ဆွေတွေဖြစ်ပြီးကျန်ရဲ့အကြောင်းကိုသိတာကြောင့်ဒါပြီးတော့နှုတ်ဆက်တာပါ။ဦးကျော်များနဲ့မြောက်ဝေတို့နှုတ်ဆက်တဲ့အခါမှာတော့ကျန်ကမျက်ရည်ဝဲပြီးငိုရမလို့ရည်ရမလို့ဖြစ်သွားပါတယ်။မြောက်ရှိကတော့ညောင်းဝင်တဲ့ကျန်တို့ရဲ့အချင်းကြီးကိုအကဲခတ်လို့ဝမ်းသာအားကြမိပါတယ်။ဦးကျော်များနဲ့မြောက်ဝေတို့ပြန်သွားတာနဲ့တပြိုင်နဲ့မြောက်ရှိကကဲ တို့တိတ်ပင်ဆရာကြီးပြောတာတကယ်ပဲဗျတခုပဲစောင့်ကြည့်ဖို့ကြံတော့တာဘာလဲကွာဩကိုရာသာကငွေကြိုက်တိမဲနှီးလေဗျာအာမင်းอ่ะလေနေမေးမရှိနှမမရှိကွာဟုတ်ကဲ့ပါဗျာဒီနေ့မှာပြည်သက်တွေနားဆင်ခဲ့ရတဲ့ဇလန်းလေးကတော့စာရေးသူဖိုးကျော်ရေးသားထားတဲ့သီရော်ဗရန်တို့ဤအနော်အခီးစတဲ့မိုင်းကိုနားဆင်ခဲ့ရတာဖြစ်ပါတယ်ဆက်လက်ပြီးတော့လဲခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ ပရိသတ်များအားလုံးမေစိတ်အကျဉ်းနာခြင်းကိုယ်အကျဉ်းမှာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတူတဲကြပါစေဗျာ